အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစံစာနီကိုရဲ့2023ခုနှစ်12လပိုင်းစဗီဒီယိုဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ခါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါ like and share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးရောချစ်မိတ်ဆွေချစ်ဖက်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတင်ကား channel ကနေဆူတောင်းမြတ်တာပို့တာလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးရောဆရာကြီးစံစာနေဘွေးရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာဆောင်းရဲ့ဟိုလာပိုင်းနဲ့တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ကနေ9ရက်နေ့အတွင်းဟာအချမ်းစီရွယ်ချက်တို့ကိုလက်တွေ့ကောင်းတဲ့ဘောဘဝအောင်မြင်မဲ့ကာလတစ်ခုဖြစ်တယ်ဝေးကြီးကံကောင်းခြင်းနဲ့လှုပ်ချံအောင်မြင်ခြင်းရဲ့နှစ်သာရရှိတယ်။တရက်နေ့မှာလုံးသမျှအစဉ်ပြေမိတိုးတက်တဲ့ကံကြမ္မာရှိတယ်။နှစ်ရက်နေ့မှာရှင်ပြန်မှုမှသမျှအောင်မြင်ခြင်းဘဝကံတိုးတက်ခြင်းရဲ့နှစ်သာရကိုကြုံမယ်။သုံးရက်နေ့ကရံများတတ်တဲ့တိုက်ခတ်များတတ်တဲ့မြောက်ရက်ကရံပြဿနာတွေပေါ်တတ်တဲ့မတော်တဆညဝင်ကိူးဆိုင်ရမယ်။မနေ့စင်တိုင်းခွဲနဲ့ဆက်လက်နိုင်ကြသွားလာကိူးဆိုင်ရမယ်။လေးရည်နေမှာပေါ်ပေါက်လာတဲ့ပြောင်းလဲတွေကကိုယ့်အတွက်ထူးခြားတဲ့ကံမိကောင်းဆွေကောင်းထောက်ကူရခြင်းကိုကြုံမယ်။၅ရည်နေမှာခီးကံကောင်းခြင်းလူမျိုးပဲအချိုးပေးခြင်းပြောင်းလဲတိုးတက်ခြင်းရှိမယ်။၆ရည်နေမှာလတ်လပါကံကောင်းမယ်ငွေကြေးကံတိုးတက်မယ်။9ရည်နေကတော့အရာရာတိုက်ခတ်နဲ့ရှင်ပြီးလောရတဲ့နေသားချရောက်ပါတယ်။တပတ်တာအတွင်းဇာတာပတိနဲ့ဗုဒ္ဓဟူးနဲ့အင်္ဂါနေ့မွေးသူတွေကောင်းချိုးပေးတယ်။တနင်္လာနေ့သောကြနေ့မွေးသူများကြောင့်စေနောက်ရှိလေးတွေရှိတတ်ပါတယ်369ခဏနေကြိုးပေးတယ်အပြာရောက်နီအောင်ချက်သွေးရောက်တော့ကိုဝတ်ဆက်သုံးဆွဲပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါအနီအောင်ပန်းပွင့်ဖျားကတ်လူပြီးလိုရာဆန္ဒပြုပါဆုတောင်းပြေပါမယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ကနေ9ရက်နေ့အတောအတွင်းမှာရှင်ပြန်မှုမှန်သမျှအောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းကံတွေပေါ်ပေါက်တယ်ချက်ချင်းဆုံးပြပြီးရှေ့တို့လောက်ကန်ချင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရပြီးတော့တက်လမ်းတွေအောင်မြင်မှုတွေပွင့်သွားမယ်။တရက်နေ့ကတော့အရာရာကောင်းခြင်းချိုးပေးခြင်းကံကိုရရှိတယ်။နှစ်ရက်နေ့မှာရန်တိုက်ခံနေနဲ့ရှင်ပြီးတော့မယ်ပြဿနာတစ်ခုတွေ့တတ်တယ်။သုံးရက်နေ့ကမတော်တဆနေကူးဆက်ရမယ်။မြောက်ရောက်တည်သွားစေနေတဲ့သတိထား။မနေ့စေနိုင်ခွဲနဲ့ဆက်နိုင်ကြသတိထား။လေးရက်နေ့မှာဥတီချက်ပြောင်းပြီးလှုပ်တာအကျိုးပေးမယ်ခရီးကံကောင်းမယ်။အရဝေးရကောင်းသောသတင်းစကားချုံမယ်။၅ရက်နေ့ငွေရေးကြေးကံကောင်းမယ်လက်ပွင့်မယ်၆ရက်နေ့ကပြဿနာဟောင်းဖြေရှင်းပြီးအစဉ်ပြေသွားမယ်9ရက်နေ့မှာဥတီချက်သစ်နဲ့လောကန်ချင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရမယ်တပတ်တာကာလအတွင်းတနင်္လာနေ့သောကြနေ့စနေမွေးသူတွေကောင်းချိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စေနောက်ရှက်တိရှိတတ်တယ်၄၃၁ခဏနေ့ချိုးပေးတယ်အညိုရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါကောင်းကြီးကံကြမ္မာများရစေရအိမ်မှာရှိနေတဲ့ရေသန့်ဘူးကွန်အောင်နဲ့ရှာဖွေဆွန့်ပြလိုက်ပါကျေးဇူးတင်ပါအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ကနေ9ရက်နေ့တော်တွင်မှာဥတီချက်ပြောင်းပြီးလောကန်ချက်တွေအစဉ်ပြေမယ်ငွေကြေးကံကောင်းမယ်ရှာပိုင်ခွင့်တွေလက်ဝဲရမယ်ခရီးကိစ္စအစဉ်ပြေမယ်လူမျိုးခွဲအချိုးပေးမယ်မိကောင်းဆွေကောင်းအနေနဲ့ထိတဲ့ပူပေါင်းပြီးလှုပ်တာတွေအစဉ်ပြေလာမယ်တရက်နေ့မှာကောင်းသောကံပြောင်းလဲနဲ့တိုးတက်မှုရှိတယ်နှစ်ရက်နေ့ကငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းတွေကြောင်းမယ်သုံးရက်နေ့မှာရာအလုံးကိုကြောပြီးအလိုပြည့်စုံခြင်းရှိမယ်ဒါပေမဲ့မတော်တဆနေကူးဆက်ရမယ်မြောက်ရက်ကိုတည်သွားစရာနည်းဖြစ်တတ်တယ်မနေ့ဆယ်နိုင်ခွဲနဲ့ဆက်လက်နိုင်ကြကူးဆက်ရမယ်လေးရက်နေ့မှာတော့ပြဿနာလေးတွေတော့ဖြေရှင်းရမယ်ဆာဝက်ဆာတန်လက်ပြောင်းလဲတွေတတိထားအနေရုံရှိ9ရက်နေ့အရာရာစင်ပြေခြင်းပြောင်းလဲတိုးတက်ခြင်းနဲ့မိကောင်းဆွေကောင်းထောက်ကူရမယ်6ရက်နေ့မှာအရာဝေးရကောင်းသောသတင်းစကားကြုံမယ်9ရက်နေ့မှာငွေရေးကြေးကံလက်လာပါကံအချိုးပေးစွာတိုးတက်ခြင်းနဲ့ရှိလိမ့်မယ်တနင်္ဂနွေနေ့သောကြနေ့စနေနေ့မွေးသူတွေတပတ်တာတွင်ကောင်းချိုးပေးပြီးတော့တနင်္ဂနွေနေ့ဇာတာပတိနေ့မွေးသူများကြောင့်စေနောက်ရှိတဲ့ရှိတတ်တယ်နှစ်ခွန်ကိုကနန်းနေ့ချိုးပေးတယ်အဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုဝတ်ဆင်သောဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်ပါအဖြူရောင်ပန်းဝင်လေးတွေဖျားတင်းပြီးတော့လိုရာဆူတောင်းရင်ဆူတောင်းပြေးပါလိမ့်မယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်
December တရနေ့ကနေခုနှစ်နှစ်အတွင်းမှာအပြောင်းလဲနဲ့တိုးတက်မှုရှိမယ်ခရီးကံကောင်းမယ်လူမျိုးကွဲချိုးပေးမယ်အမေဖွားတို့ကျမရင်ချူကြမယ်ချံကားခန့်လဲလဲကိစ္စရနဲ့ပတ်သက်ပြီးဆောင်ရွက်တဲ့အနေအထားအောင်မြင်မယ်တရနေ့မှာသွားလာလှူရှားခြင်းရဲ့အနှစ်သာရကောင်းမှုရမယ်အရဝေးရကောင်းတဲ့တင်ကျုံနှစ်ရက်နေ့ငွေကြေးလက်လာဖကံကောင်းခြင်းတိုးတက်ခြင်းကျုံသုံးရက်နေ့ရန်တိုက်ခံများမယ်မတော်တဆထိခိုက်မှုကိုဆက်ရမယ်။မြောက်ရက်ကိုတည်သွားစေခြင်းရှိတတ်တယ်။မနေ့ဇန်နိုင်ခွဲနဲ့ဆက်ရနိုင်ကြသွားလာကိုဆက်ရမယ်။လေးရက်နေ့မှာပေါ်လာတဲ့အခြေအနေတွေကိုလက်တွေ့သုံးချပြီးဘဝတလန်ကတလန်ဖွင့်မယ်။ငါးရက်နေ့ကတော့ရှားပိုင်ခွင့်နဲ့ပြန်လည်ရရှိခြင်းခရီးကံကောင်းခြင်းတွေကြောင့်၆ရက်နေ့ရာရာဆင်ပြေသောနေထိုင်နဲ့တိုးတက်တဲ့ကံတွေပေါ်ပေါက်ပြီးတော့အောင်မြင်မှုကိုရမယ်။ခုနှစ်ရက်နေ့မှာရှင်ပြိုင်မှုမှမြောက်မြင်ခြင်းနဲ့အစင်းမြင့်ဘဝတိုးတက်မှုတို့ကိုဖန်ပြရရှိခြင်းတို့ကိုခြုံတွေ့ရမှာဖြစ်ပါတယ်။ဇာတပတိနေဗုဒ္ဓုနေစနေနေ့မွေးသူတွေကောင်းချိုးပေးတယ်။တနေ့ကတွေတနေ့လာမွေးသူများဒုက္ခပေးတတ်တယ်။နှစ်ခုကိုကနံချိုးပေးတယ်။အဖြူစိမ့်မိကိုရောင်တို့သုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါ။ပန်းဖြူဝင်လေးတွေဖျားတင်ပြီးလိုရာဆုတောင်းပြေပါမယ်။ကျေးဇူးတင်ပါတယ်။သာသပတိနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဒီဇင်ဘာလ10ရက်နေ့ည9ရက်နေ့တော်တွင်ကာလမှာယံပတိဘက်ကတွေနဲ့ရှင်ပြီးလောရမယ်တပားသူကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးတတ်တယ်ကြံ့ကြတတ်တယ်စေတနာဝေဒနာဖြစ်တတ်တယ်တိုက်ခံယံနဲ့ရှင်ပြီးလောရတာလေးတွေကြုံနိုင်တယ်10ရက်နေ့မှာရာရာသတိထားရမယ်တပားသူကြောင့်ကိုယ်မှာစိတ်ရှုံမယ်နေ့ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရပြီးဘဝတိုးတက်မယ်။သုံးရက်နေ့အရာရာစင်ပြေပေမဲ့မတော်တဆနေကြွဆက်ရမယ်။မြောက်ရောက်တည်သွားစရာနေရှိတတ်တယ်။မနေ့စံတိုင်းခွဲနဲ့ဆက်နိုင်ကြသတိထား။လေးရက်နေ့မှာငွေရေးကြေးကံကောင်းခြင်းလက်ပွင့်ခြင်းကိုကြုံမယ်။ငါးရက်နေ့မှာမူလစီစဉ်တာကိုလို့လွဲတတ်တယ်။၆ရက်နေ့မှာပေါ်လာတဲ့ခွင့်ရည်သက်တွေလက်တွေသုံးချပြီးအောင်မြင်မယ်။ခုနှစ်ရက်နေ့မှာအရဝေးနဲ့ဆက်သွယ်ပြီးလှုပ်တာကောင်းတယ်။အပြောင်းလဲနဲ့တိုးတက်မှုတွေအထူးကောင်းတဲ့နေသားတွေကိုရောက်ရှိတယ်တနင်္လာနေ့သောကြံနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ပုံထုနေ့မွေးတဲ့သူတွေဒုက္ခပေးတတ်တယ်နေ့လေကိုကနန်းနေ့အကျိုးပေးပါတယ်အပြာရောင်ညိုရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါနေမှာရှိနေတဲ့သွားတိုက်သဘုတ်တန်အဟောင်းနဲ့သွားတိုက်ဆေးဘူးအဟောင်းနဲ့ဆွတ်ပြလိုက်ပါအညာကိမိကောင်းခြင်းကံတွေရလာပါမယ်ကျေးဇူးတင်ပါတယ်။တောက်ချာနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဒီဇင်ဘာလ10ရက်နေ့နေ့ခုနှစ်ရက်နေ့အတွဲမှာဥတ္တရာဏကျောင်းတိုင်းမှာအနှောင့်အယှက်ဒါစီရှိမယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ပြီးမှအစဉ်ပြေမယ်။ငွေကြေးလက်လာပါဥစ္စာဒဏဖွံ့ဖြိုးတိုးတက်မှုထူးကောင်းတဲ့ကံကြမ္မာကိုရရှိတဲ့နေထားကြုံမယ်။တရနေ့ကငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းလိုရာပြည့်စုံခြင်းကြုံမယ်။နှစ်ရက်နေ့မှာယံပတိဘက်ကရင်နဲ့ကြုံမယ်။ညင်းခုန်ပြွက်တတ်တယ်။စိတ်ပင်ပန်း။သုံးရက်နေ့မှာအရာရာအစဉ်ပြေမယ်။သို့တော့မနေ့စံတိုင်းခွဲနဲ့ဆက်နိုင်ကြသွားလာကြည့်ဆက်ရမယ်။မြောက်ရက်ကိုတည်သွားစေအနေရှိတတ်တယ်။လေးရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးစီးပွားကံဘဝကံတက်လန်းကြုံမယ်။ငါးရက်နေ့ကတော့လိုရာပြည့်စုံခြင်းဘဝတိုးတက်ခြင်းကံမြမခြင်းကိုဖန်ပြရရှိမယ်။6ရက်နေ့ကတော့အလုံးစုံကံကောင်းခြင်းနဲ့ကြိုးပေးခြင်းတွေရှိမယ်။ရှင်ပြိုင်မှုမှတမန်အောင်မြင်ခြင်းကိုကြုံ။ခုနှစ်ရက်နေ့မှာလူယုံထားလို့မရဘူး။သူတစ်ပါးပြဿနာကိုပြဿနာဖြစ်တတ်တယ်။ယံနဲ့ရှင်ပြီးလောတတ်တယ်။ဇာတပတိနေ့တနင်္လာနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့တောက်ချာနေ့မွေးသူများကြောင့်စိတ်အနှောင့်အယှက်တွေရှိတတ်တယ်။တက်ခွန်ရှစ်ကနန်းနေ့ကြိုးပေးတယ်အပြာရည်ရောင်မိခိုးရောင်နှက်ပြာရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါအနောက်ရောင်ပိုက်ဆက်ရေးကိုစတင်ဆောင်ရွက်လိုက်ပါလက်ပွင့်ခြင်းကံကောင်းခြင်းများထင်ရှားစွာပေါ်ထွန်းလာပါလိမ့်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဒီဇင်ဘာ10ရက်နေ့ကနေ9ရက်နေ့အတွင်းအထူးကောင်းတဲ့ရည်မှန်းချက်အောင်မယ်လိုရာပြည့်စုံမယ်ဆုံးဖြတ်ချက်မှန်မယ်ဘဝလမ်းကြောင်းသစ်နဲ့တိုးတက်မှုသစ်ကိုရရှိမယ်တရက်နေ့အရာရာဆင်ပြေသောနေ့ကိုယ်တွေကံသစ်တွေပေါ်မယ်နှစ်ရက်နေ့အဆက်အသွယ်ပြတ်နေတာပြန်ဆက်သွယ်
long am as a mia, two jarred ten lancho me. Though yenny, we jake and gome, and near my daughter suck you say, me. Miao ya udi was any pietate. Send I went, sir, and I jag you say, and I chobi, ya gome. Lee any, shimpia muria ma, almia me, voa do deme, come your mame. Nay any, Jatana, honey, pisciame. We cheer so that day, Amakana, Malone, see the now with the now, Pietuam. Chowani, Yaya Simbime, Lothamia Simbime, Konyanima, Megon Sengon Togune, Boa, Dote Muriko Yame. Tanilani, Ingani, Botune, Muduri, Gaujo Bibido, Taningan is the name with Miaja, say now, Shep Pietate, Tinga Guganan Jobide, Awabia Migo Yang Tobido, Alosia Kesa, Samaba, Awayan Bambu, Piate, Luya Sudama, Sudam Pipe, Jesu Demari. อารมณ์แม่งล่ะครับเหมียกูเตือนเสร็จไปแก่ดอกก็เสียอี้สันๆนี่กูเนี่ยตะโนนเสร็จตรงนี้ดิเซมาล่าซะฮอดันนี่กูเตือนเสร็จไปแก่ดาเว้ยဖြစ်ပါတယ်ခင်ဗျာဒီဟอดันนี่ကိုနားဆင်ပြီးတဲ့အခါမှာကျွန်တော်ရဲ့မင်းတင်ကချန်နယ်ကိုစပ်ခွိုင်းလို့ရတယ်ဆိုရင်စပ်ခွိုင်းလေးနှိပ်ပြီးရပေးသွားကြပါလိုက်ရန်ရှယ်ယာလေးလုပ်ပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခုဒလာအကုန်ရကိုအမြအားကြရ
သာဓုသာဓု အားလုံးကြရမြအမြအမြအမြယူရောမူရပါဘုလိုသာဓုသာဓုသာဓုအမြအကြရဖြစ်အားလုံးကိုယ်စိတ်နှစ်ပါးကျမ်းမာကြရချမ်းသာကြရဖြစ်ကြပါစေတော့အနည်းအခက်သိင်းဘေးခက်သိင်းကင်းကျင်းကြပါစေတော့စိတ်တော်တိုင်းကိုပါလိုရာဆန္ဒပြည့်ဝနိုင်ကြပါစေတော့အားလုံးကိုကျမ်းမာကြပါချမ်းသာကြပါ